Stay home. Idea for your family. မြန်မာနိုင်ငံရဲ့2018ခုနှစ်ဇူလိုင်လအထိနိုင်ငံခြားယင်းနှီးမြှုပ်နှံမှုခွင့်ပြုနိုင်ငံပေါင်း49နိုင်ငံထဲမှာတရုတ်နိုင်ငံဟာယင်းနှီးမြှုပ်နှံမှုအများဆုံးဖြစ်ပါတယ်။လုပ်ငန်းပေါင်း250ကျော်မှာအမေရိကန်ဒေါ်လာတန်း2000ကျော်ယင်းနှီးမြှုပ်နှံထားရလို့ကုန်သတ်ဆက်မှုအသင်းချုပ် UMSCCI ဒုတိယဥက္ကဋ္ဌကပြောပါတယ်။မြန်မာနိုင်ငံရဲ့နိုင်ငံခြားယင်းနှီးမှုစည်းရုံးကိုကြည့်မယ်ဆိုရင်2018ခုနှစ်ဇူလိုင်လအထိခွင့်ပြုနိုင်ငံပေါင်း49နိုင်ငံထဲမှာတရုတ်နိုင်ငံကအများဆုံးဖြစ်ပြီးအမှတ်စဉ်1မှာရှိပါတယ်။လုပ်ငန်းပေါင်း256ခုမှာအမေရိကန်ဒေါ်လာတန်း2054သန်းယင်းနှီးမြှုပ်နှံထားပြီးယင်းနှီးမြှုပ်နှံမှုအားလုံးရဲ့26ရာခိုင်နှုန်းရှိပါတယ်။2018ခုနှစ်စက်တင်ဘာ24ရက်ကဆူလီရှန်ဂရီလာဟိုတယ်မှာကျင်းပခဲ့တဲ့ China Hunan မြန်မာ Economic and Trade Cooperation Conference အခမ်းအနားမှာပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနဲ့တရုတ်နိုင်ငံတို့ရဲ့အပြန်အလှန်ကုန်သွယ်မှုဟာ2018ခုနှစ်စည်းရင်းတွေအရ American Dollar 11.8 Billion ရှိပါတယ်။မြန်မာကနေတရုတ်နိုင်ငံကိုတင်ပို့တဲ့ပို့ကုန်ပမာဏထက်တရုတ်နိုင်ငံကပြန်လည်တင်သွင်းတဲ့ပမာဏဟာပိုများတယ်လို့ကုန်သတ်ဆက်မှုအသင်းချုပ် UMSCCI ကသိရပါတယ်။မြန်မာနိုင်ငံမှာယင်းနှီးမြှုပ်နှံမှုကောင်းနေရှိတဲ့အတွက်ပုံမယင်းနှီးမြှုပ်နှံမှုတွေလှုံ့ဆော်ဖို့ဆွေးနွေးညှိနှိုင်းမှုတွေလှုံ့ဆော်နေတယ်လို့တရုတ်ပြည်သူ့သမ္မတနိုင်ငံဟူနန်ပြည်နယ်ဒုတိယတိုင်းဟူကပြောပါတယ်။တရုတ်မြန်မာဆိုလို့ရှိရင်မြေတောတောင်ဒေသအနေနဲ့ဆိုလို့ရှိရင်လည်းမနမဲချင်းနဲ့ထိစပ်နေရှိပါလေ။ဆိုရှေးစဉ်ကမှလည်းနိုင်ငံပြည်သူတွေရတဲ့ဒီအပြည့်နဲ့စီးပွားကုန်ကူလာပြီးတော့ဒီရင်ကျေးမှုအခြေအနေဖယ်လို့ရှိပါတယ်။ခေါင်းဆောင်တော်မှဒီဒုတိယဥက္ကဋ္ဌနဲ့ဆွေးနွေးတဲ့အချိန်မှာလည်းဒီခေါင်းဆောင်ပြောဒီမြန်မာပြည်ကဒီလိုကောင်းတဲ့ဒီရင်းနှီးမြှုပ်နှံမှုတွေအများကြီးရှိတယ်မှာဆိုလို့ရှိရင်တော့ဆိုလို့ရှိရင်ဒီတက်မကဒီနေ့မျိုးနဲ့ကိုလည်းအများကြီးလှုပ်ဆောင်နိုင်မှာဆိုတော့သူပြောကြခဲ့ပါတည်တယ်။ကုန်သတ်ဆက်မှုအသင်းချုပ်နဲ့တရုတ်ပြည်မှာစီးပွားရေးအဖွဲ့အစည်းတွေစီးပွားရေးဆိုင်ရာအပြန်အလှန်ပံ့ပိုးကူညီမှုတွေလှုပ်ဆောင်နိုင်ဖို့အတွက် MOU 21ဆောင်ကိုလည်းလက်မှတ်ရေးထိုးထားတယ်လို့သိရပါတယ်။ကျွန်တော်သတင်းတော့မိုးမြင့်စောပါ။မြစီမမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စေရယူနိုင်ပါပြီ။Telinor Sync အသုံးပြုသူတွေအတွက် 6611 ကို SMIZ on လို့ပေးပို့ရယူလိုက်ပါ